အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့မြန်မာ knowledge pd channel လေးရကနေကြိုဆိုလိုက်ပါတယ်ခင်ဗျာโอเคကျွန်တော်ဒီနေ့ပြိုးပေးမယ့်နေ့လေးကတော့ကျွန်တော်တို့ဒီဒီ Facebook မှာပေါ့เนาะအခုတော်တော်များများ TikTok မှာရကျွန်တော်နာမည်ကြီးနေတဲ့ application လေးတခု ਨੇ ဒီအသုံးပြုပုံလေးကိုကျွန်တော်ရှင်းပြပေးပြましဖြစ်ပါတယ်โอเคကျွန်တော်ဒီဗီဒီယိုလေးမစခင်မှာကျွန်တော်ရဲ့ channel တင်ထားတဲ့ဗီဒီယိုလေးတွေကိုအပိတ်ကြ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  ဒီကောင်းလေးကကျွန်တော် play store မှာအလွယ်တကူပဲ download download လုပ်ရပါတယ်အမ်ဒီ provision တွေဘာတွေကတော့ကျွန်တော်ပြီးခြင်မြောပေးပါမယ်เนาะ Okay အဲဒါဆိုလို့ချင်းကျွန်တော်ဒီကောင်းလေးကိုဝင်လိုက်ရအောင်ဒါမျိုးလေးဝင်လို့ရှိရင်ကျွန်တော်ဒီမှာဒီလိုလေးပေါ်လိမ့်မယ်ပေါ်လို့ရှိရင်ဒီမှာ new project ဆိုတာလေးကိုနှိပ်မယ်ပြီးလို့ရှိရင်ကျွန်တော်တို့မှရှိတဲ့ video တွေကိုကျွန်တော်တို့ဟိုဘလော့လေးလှုပ်ချင်တယ်လဲပေါ့နော်လှုပ်ချတဲ့ video ပုံစံလေးကိုကျွန်တော်တို့ဟိုဖွင့်လိုက်မယ်ပေါ့ ဒီကျွန်တော်အင်းရ아요သူသူဗီဒီယိုလေးယူလိုက်မယ်ယူပြီးတာနဲ့ကျွန်တော်ဒီမှာ add ဆော်လေးကိုနှိပ်ရပါမယ်အဲ့ဒါဆော်လေးကိုနှိပ်ရင်နောက်မျိုးလေးရပြီကျွန်တော်သူ့ဗီဒီယိုလေးရပြီဗောနော်သူ့ဗီဒီယိုလေးရပြီဆိုလို့ရှိရင်ဒါသူ့ရဲ့မူရင်းဗီဒီယိုပါမူရင်းဗီဒီယိုကိုကျွန်တော်အတန်တွေပျောက်ချင်နေဆိုရင်ဒီမှာမန်ကြီးပေးလိုက်ပါဒါဆိုလို့ရှိရင်ကျွန်တော်ဗီဒီယိုဖွင့်လိုက်အတန်ထွက်လာတာမှမဟုတ်ပါဘူး being ကိုကြိုက်တယ် vdi ဟိုပါဒီမှာเนาะကျွန်တော်ဒီမှာတက်တော့ water mark ဒီပါနေအကောင်ဖောက်နေလေဆိုရင် screen လေးကိုနှစ်ခုလဲနှစ်ချောင်းလေးနဲ့ထောက်ပြီးတော့ဒါမျိုးလေးဖျက်လိုက်ဒါဆိုလို့ရှိရင် video ဖွင့်ကြည့်လိုက်ပါမပေါ်တော့ဘူးเนาะဟိုပုံလေးကတော့နည်းနည်းလေးနီးသွားတယ်ပေါ့ Okay ရပြီပြီးလို့ရှိရင်ကျွန်တော်ဒီမှာသချင်းထည့်မှပေါ့ဒုတိယအမြောက်သချင်းထည့်မှသချင်းထည့်ခြင်းနေဆိုလို့ရှိရင် add audio ဆိုလေးကိုနှိပ်မယ်အောက်မှာကျွန်တော် sound ဆိုလေးကိုနှိပ်မယ်အဲဒီမှာဒါကျွန်တော်တို့ free သူရဟိုအနေ free ပေးထားတဲ့အတန်လေးပေါ့เนาะသချင်း အဲ့ဒီကိုကျွန်တော်ဒီမှာ download ဆွဲလေးကိုနှိမ့်လိုက်မယ်ထားပါတော့ကျွန်တော်ဝင်ကြရချင်းဝင်လိုက်ရချင်းကျွန်တော်ဒီမှာဒီအပောင်းလေးကိုနှိမ့်လိုက်ရမပြီ။အပောင်းလေးကိုနှိမ့်လိုက်ရင်ကျွန်တော်တို့သချင်းအနေနဲ့ဒါတူရဲ့အတူရှိရပြတာပေါ့နော်သချင်းတူရှိကိုอืมဒီမှာရှင်းရှင်းတူတူချင်းဒီလိုလေးဆွဲလိုက်အောင်ပါပဲ။အရန်လွယ်ရပေါ့နော်အတန်လေးတော့နှိမ့်တူထားလိုက်မယ်။ ပြီးတော့ကျွန်တော်ဒီမှာဗီဒီယိုကိုဖြတ်ချင်တဲ့အပိုင်းလေးကိုဖြတ်မယ်ဆိုရင်ဗီဒီယိုလေးကိုထောက်လိုက်ပါထောက်ပြီးရင်ကျွန်တော်ဒီမှာ split ဆိုတာလေးကိုနှိပ်လိုက်ပါဒါဆိုလို့ချင်းဒီဗီဒီယိုလေးမှာအပိုင်းလေးဖြစ်သွားပြီဒီခြေထောက်လေးမှာကျွန်တော်ပုံလေးထည့်ချင်တယ်လားရပါသေးတယ်အဲဒါဆိုလို့ချင်းဗီဒီယိုထည့်ခြင်းဗီဒီယိုပေါ်နှော overlay ဆိုတာကိုနှိပ်လိုက်မယ် add ဆိုတာကိုနှိပ်မယ်ဒါဗီဒီယိုကိုကျွန်တော်ပုံထည့်ခြင်းပုံလေးကိုထွားမယ်ပုံလေးကိုထွားမယ်ပြီးရင်ကျွန်တော်ဗားထည့်ခြင်းလည်းပုံနှလေး၄ရှိမယ်ပေါ့ဒါကကျွန်တော်ဒီမှာပုံလေးအများကြီးရတဲ့ Okay ပုံလေးတစ်ပုံရွေးပြီးတော့ add လိုက်မယ်ပေါ့ အင်းဒါဒီကြားလေးရောက်တိုင်းတော့ငကြားရောက်ရင်ဒီနားလေးမှာထည့်လိုက်မယ်ကျွန်တော်ဗီဒီယိုချဲ့လို့ရရဲအများကြီးပဲညာတော့မှတ်ထည့်နေဆိုဒီနားလောက်ကိုထည့်လိုက်ပါတော့အဖားလေးပြီးတော့ဗီဒီယိုလေးကိုထောက်ဒီကပုံလေးကိုထောက်မယ်ကိုရှိချင်းတဲ့နေရာတကြီးရအောင်ကျွန်တော်တို့ပုံလေးကိုထောက်တူပန်ဂရီလေးတုံလာလေးမြေဒီပုံလေးထောက်ထားရင်ွှေ့လို့ရအောင်ဆိုရင်ကျွန်တော်ဗီဒီယိုွှေ့လို့ရပါတယ်ဖြန့်ကြည့်အောင်ဒီနားရောက်လို့ဆိုရင်အင်း တို့ဒီမှာ effect တွေရှိတယ်အများကြီးပဲဒီကို split ခွဲထုတ်ထားတဲ့ဒီလို split တွေ effect တွေကိုကျွန်တော်ဒီမှာ match degree ရှိမယ်တုံခါမှုတွေပေါ့နော်အများကြီးပဲအများကြီးပဲပြကျွန်တော်ကျွန်တော်အသံလေးထုတ်ထားပြဦးငယ်ပြ copy ပြညှိမှာဆိုလို့ကဒီ effect တွေကိုဒီကောင်းတွေကိုကျွန်တော်တစ်ခုမှချိန်တီးတစ်ခုဒီလိုမျိုးပြောင်းမယ်ဒါဆိုလို့ရှိရင်ဒီလိုပြောင်းတာပေါ့ဒါတကားောက်လေးရှိမယ်ဒါဆိုလို့ရှိရင် be တဲ့ဒီပြောင်းမယ်ဒါဆိုလို့ရှိရင်အပေါ်အောက်ပြောင်းမယ်ဟင်းဒါမျိုးတွေအများကြီးပဲကျွန်တော်ဒါ effect တွေထည့်တာပါ ပြီးတော့ကင်မရာတွေရှိမှာကင်မရာဖက်ကြီးဒီမှာပထမတစ်ခုစမ်းကြည့်မယ်ဟွန်းနောက်တစ်ခုစမ်းကြည့်မယ်ဒါတွေဆိုရင်အဖက်တွေကြီးပဲဒီကောင်လေးကတော်တော်လေးကိုစုံနေဗျဒီမှာ slide ပေါ့နော်ဘယ်လိုပြောမလဲ light တာပုံစံမျိုးတွေလာမယ်ပြီးတော့ဒီမှာဟိုနေရာတွေပေါ့ဓာတ်မျိုးဆိုလို့ရှိရင်ဒန်လေးတောင်တုံးလေးပုံစံမျိုးပေါ့အန်စာတုံးပုံစံမျိုးအများကြီးပဲအဖက်တွေကြီးပဲပြီးတော့ effect ဒီဖက်ကတော့လုံးဝကိုလူမျိုးပေါ့လူရုံမလဲစူပါဟီးရိုးဖက်ဒီလူမျိုးပေါ့ဗောဗီဒီယိုတွေကိုတောင်းလိုရပါနော်ဒီမှာဟိုဒါဆိုတော့ရှင်ဖလက်တူပါတော့မတုံးတဲ့ပုံစံမျိုးဒါဆိုတော့ရှင်အပေါ်နေအောက်ကိုကြာလာလိမြားပဲဒါတော့ Google link link တူရပါလိမယ်ဒီကောင်ဆိုတော့ရှင်မီမီတောက်ပုံစံမျိုးပေါ့နော်တော့ဟာလောက်ထားတာပေါ့အဲ့တော့ internet line ဖွင့်ထားမှာပဲရမှာနော်ဒီကောင်တွေထားရင်လဲဆိုတော့ဒီကောင်တွေကိုကြာရင်လဲဆိုတော့ဒီမှာနော် ทาสบิอเมียนน้องเลยบ่นะไปน้ามาแท้จริงนะเลยบ่มูดดีเลยเจ้าดูดีมาダーเราอเมียนนี่บ่เนาะดีอ่ะ direction อ่ะเนาะอืมทาบีเนาะมันจะบีเลยบ่ถ้าเจ้าเราเปลี่ยวป่ะได้เถอะด้วยอศีบีบ่โอเคダーเราเจ้าเปลี่ยวป่ะล่ะบียินเจ้าดูดีมาบารุโลยาเลยเลยสรเราเจ้าดูดีมาโห test day เลยสายเยิรโลยาได้ add test บ่เนาะเอิ่มมาเจ้าเราดีเชสยาลีบ่ทาบ่ ဒီစီ40ဆိုရင်ဒီမှာဆိုလို့ရှိရင်ဖောင့်မှန်မှန်အောင်ပေါ့เนาะမှန်အောင်ဆိုလို့ရှိရင်ကျွန်တော်ဒီဟိုကတော့ဖောင့်မှန်နေရတော့တစ်ချက်ရှားမယ်ပေါ့เนาะဒီမှာတော့မှန်မှန်အောင်ဖြစ်နေတယ်အဲ့တော့ဆိုလို့ရှိရင်ကျွန်တော်အင်္ဂလိပ်လိုပဲရေးမယ်ပေါ့ဒီမှာဖောင့်စတိုင်ကလည်းအများကြီးရှိရဲကာတာတွေရွေးလို့ရရတယ်ဒီမှာတို့ဟိုနေပြီးတော့လှထားပေးသားလေးဥမာအမ် B E A U T I F U L ယူတီးဖူးပေါ့เนาะဒါဆိုလို့ရှိရင်ဒီမှာကြည့်လေးပေးလိုက်ပြီးလို့ရှိရင်ကိုရှိရှိတဲ့နေရာကိုဆွထုတ်ရအောင်เนาะဒီမှာ ဒီစာတန်းကိုကျွန်တော်တိုးတိုးလေးဒီနားလေးဝင်ထည့်နေဆိုရင်ဒီတစ်ဖက်ကိုထောက်လိုက်မယ်ပြီးတော့လိုလေးဆွဲလိုက်မှာเนาะဒါအတိုးအしょပါအစုံး ठी ထည့်နေဆိုရင်အစုံး ठी ဆွဲလိုက်ပါအဲဒီမှာရှင်းနေတယ်ဒီလောက်တန်းဖြတ်နေဆိုရင်နောက်ဟောထောက်လိုက်ထောက်ပြီး split ခွဲထုတ်လိုက်ပြီးတော့နောက်ကဟာကိုထောက်မယ်ပြီးရင် delete ရပါပြီဒီဘောဟာကိုလည်းဒီတိုင်းမှာပဲနောက်ကတွေကိုကျွန်တော်ဖြောက်နေဆိုရင် split နောက်ကဟောထောက် delete โอเคเนาะရပါပြီ ပြီးတော့ကျွန်တော်ဘယ်လေးထုတ်ဆုတ်လိုက်မယ်ကျွန်တော်ဒီမှာ edit software ရှိတယ်။ edit software မှာကျွန်တော်အများကြီးပဲ animation တွေထည့်လို့ရတယ် animation effect တွေပေါ့နော်ဒီမှာခဏလေးပေါ်လာလေးမြင်အောင်ဒါဆိုလို့ရှင် video ကိုကျွန်တော်တို့ပေါ်လာတဲ့ပုံစံမျိုးလေးဒီပေါ့နော်ဒီဒီနောက်ကိုရောက်လို့ရှင်ဒီ video ကတိုင်းမျိုးလေးပြောင်းသွားမှာပေါ့ဟာပေါ့နော် Okay နော်ဒီ video ရှင်တော့ဒါ ရတို့ချင်းမြန်သွားလိမ့်မယ်ဗျဒီလိုလေးဆိုရင်ပြီပြင်းလေးဆက်နိုင်လိမ့်မယ်โอเคနော်ဒါမျိုးဆိုဆိုရင်လေသွားလိမ့်မယ်โอเคမြင်ရင်လေဆိုရင်ဒီလိုလှွှတ်လိုက်ပါမြင်သွားလိမ့်မယ်အဆုံးကြီးလှွှတ်လိုက်တော့မြင်လာလိမ့်မယ်ပုံနော် nice ခါလေးတီကောင်လေးကတော်တော်လေးကိုအရှင်ပြီကျွန်တော်ဒီမှာတမ်ဘိုရောက်ရှိရဲအောက်ရောက်ရှိရဲအင်ဂျင်ရစီနဲ့အားကြီးပဲပြီးလို့ရှင့်ဘတ်ဆုတ်မယ် transform transform ဆိုတော့ကျွန်တော်ရဲ့ ဒီ rotation ပေါ့ rotation လောက်ခေါ်ရဲဒီဟာကိုပြောင်းမိမှာ rotate ဆိုလို့ရှိရင်နိုင်လိုက်ရင်ကျွန်တော်ဒီမှာ download ဖြစ်နေအလှရလေးပြောင်းသွားလိမ့်မယ်ဒီကောင်နောက်တစ်ချက်ပြန်လေးရင် download နောက်တစ်ချက်နောက်တစ်ချက်နှိပ်လိုက်ရင်မူလပြန်ရောက်ပါတယ်ပြီးတော့ media ရှိရ Media ဟိုဘက်ဒီဘက်လှဲတာပါ Media ဝင်ထိုင်ရင်ကျွန်တော်တို့ဗီဒီယိုမူရင်းဗီဒီယိုကိုကျွန်တော်ဒီမှာဘယ်ဘက်ညာဘက်ပြောင်းပေးလိမ့်မယ် crop ဆိုတာရှိပါတယ် crop ဆိုတာတော့ကျွန်တော်ဗီဒီယိုဖြတ်ပေးတာပေါ့ဒီကောင်လေးကကျွန်တော်ဒီနားလေးနှိမ့်ဖြတ်မယ်အပေါ်ဘက်ကိုလည်းအောက်နားနှိမ့် sorry ဖြတ်လို့ရတယ်ပေါ့နော် အင်းဒီအမှန်ကြီဗီလိုင်တာ terus ဖြတ်ပြီးတာပေါ့နော်ကျွန်တော်ဇာတ်လမ်းလေးလည်းပြောသွားပြီဒါသူများဗီဒီယိုမဟုတ်ဘူးကောဗီဒီယိုကို split ပေါ့နော် sorry ပြီးတော့ကျွန်တော်ဒီမှာနောက်ထပ်ဗီဒီယိုတွေထည့်ကြည့်နေတယ်နောက်ထပ်ဗီဒီယိုတွေထည့်ကြည့်နေတယ်ဆိုလို့ရှိရင်ဒီမှာအောက်မှာဒီ overlay ဆိုတာနေရှိတယ် overlay မှာ address ဆိုတာလေးကိုနှိပ်လိုက်နှိပ်လိုက်ပြီးတခြားတခြားဗီဒီယိုတွေကိုထည့်မယ်ပေါ့နော်ဗီဒီယိုပိုင်းလေးဗီဒီယိုစဉ်ဗီဒီယိုဘက်ကိုတွားလိုက်ပါပြလို့ရှိရင်ဘယ်သူဗီဒီယိုလေးထည့်ပြမလဲ ထားပါကျွန်တော်ဒါလေးထည့်ပေးမယ်အဲ့ဒါဒါဆိုလို့ချင်းဒီမှာเนาะဒီကောင်းလေးကိုထည့်မယ်ဆိုလို့ချင်းဒီနေရာမှာထည့်ချင်နေဆိုရင်ဒီတောင်းလေးကိုပို့လိုက်ပေါ့ဒါတချို့သခပြိုးလေးဒီမှာကျွန်တော်ထည့်ချင်နေဆိုလို့ချင်းဒီနားကိုဒီလိုလေးပေါ့เนาะထည့်ကြတော့ကြရရတယ်ဆိုတော့ပြုတ်ကြရတာပါပြီးတော့ဗီဒီယိုအစားသုံးထည့်ချင်နေဆိုရင်ကျွန်တော်ဒီဗီဒီယိုထောက်လိုက်ထောက်လိုက်ပြီးလို့ရှိရင်ခြုံလို့ရရเนาะဒီကောင်းလေးဖြတ်ထောက်လိုက်ပြီးရင်ဒီလိုလေးဆွေးလို့ရပါတယ်ဒါငွေနာလေးပြရအောင်เนาะဆွေး ဖြီးထားလိုက်เปี่ยวไปเลยมั้ยเออเปี่ยวอย่างนี้ไปเลยหวยไล Sorry เดี๋ยวไล่ทอดมาเนาะทอดไล่ပြီးရင်ရွှေไลโอเคโอเคอ๋อเดี๋ยวหลูชิโลไม่เอาวะเนาะเดี๋ยวชิโลไม่เอาဆိုရင်တော့ပြန်ဖြည့်လိုက်เนาะပြန်ဖြည့်လိုက်ပြီးရင်ဒီรอบนี้เดี๋ยวรอบที่ดีอซองอซ่านี่แท้จริงนะဆိုရင် Sorry ဆာနေထရင်ဆိုရင်ဆာထိသွားပြီးတော့ add ခုနလေးပဲပြန်ရွေးပြလိုက်မယ် add ပေါ့เนาะရွေးလေးရှူရအောင်ဖြတ်ချင်နေဆိုရင်ဒီဘိုင်းလေးဒီမှာဖြတ်ချင်နေဆိုရင်ဒီနားလေးဒီမှာ supply လေးလောက်ပြီးတော့ delete လိုက်ပေါ့เนาะပြီးတော့ကျွန်တော်ဒီမှာ video ဒီလိုထည့်မယ်ပို့โอเคပြီးလို့ရှိရင်ကျွန်တော်ဒီမှာ mass ဆိုတာရှိပါတယ် mass ဆိုတာတော့ကျွန်တော်ဒီမှာအချမ်းမယ်ပေါ့เนาะ sorry video ထောက်လိုက်ထောက်ပြီးရင်ကျွန်တော်ဒီမှာ mass တူရရှိတယ်ပြီးတော့ဟို阿里ရှိမှာပေါ့ ဒီဗီဒီယိုမှတ်မိတည်ဦးနော်ဗီဒီယိုလေ yes. oh yeah. းໂທລາຍပြီးໂລຊິເດເບມາຈົນແມັດສໍລະເລຊິແມັດສໍລະວ່າແລ້ວເຊລໂຈເຮືອວີດີໂອດີໂປ້ນາບໍນໍດີມາດາວໃສດຽວຫຼອກຢາແດ່ດາມູດາມູໂລບໍນໍສຸຍດີລໍດາວໄລບຽຊິດາວໄລບໍເດໂຈໂຈອຸໃບໂລດີຜິດຕົວດາດີຕິກຕົມມານາມເຈຫນີດີນີ້ໂລຍາດາໂລເລອອກດາວ່າຈົນປີຈາໃຫ້ນໍດີກອງໂລອະເທີໃສໂລບ အဲအခုကတော့အချိန်လေးရန်ကြာသွားမှဖြစ်လို့ကျွန်တော်မပြတော့ပါဘူးဒါဒါပိုင်းစီပြရတာပေါ့เนาะဒီလိုပိုရှိတဲ့အပေါ်တပိုင်းလေးပဲပြပါမှာပါပြီးတော့မှန်ကြီးလေးပြလိုက်ဖြူးကြည့်လိုက်ဟွန်းကျွန်တော်ဒါလေးတွေထောက်ပြီးတော့ကျွန်တော်တို့တခြားလို့လိုရာတွေလည်းအများကြီးရှိပါသေးတယ်အဲကျွန်တော် Chrome Key ဆိုတာလေးရှိတယ် ဒီမှာဒီအဖြူရောင်မှာဖြောက်ခြင်းလေဆိုရင်အဖြူရောင်ကိုထောက်လိုက်ဒီကောင်းလေးကိုဖြောက်ခြင်းလေဆိုရင်ဒီကောင်းလေးကိုထောက်ပြီးတော့အမှန်ကြီးလေးပြလိုက်ဒါဆိုလို့ချင်းဒီအရောင်လေးတွေကလောကဘောဘာလောက်ပါလိမ့်မယ်ခရိုမာကီးမဒီမှာနော်အအရောင်လေးတွေဖြောက်ခြင်းဒီမှာကိုဖြောက်ခြင်းတဲ့အရာလေးကိုထောက်လိုက်ပေါ့နော်ဒီမှာဒီကောင်းလေးကိုနှိပ်ကိုဖြောက်ခြင်းတာပါလဲပေါ့နော်အနီရောင်ဖြောက်ခြင်းအနီရောင်ကိုနှိပ်လေအဖြူရောင်ကိုဖြောက်ခြင်းအဖြူရောင်လေးကိုနှိပ်လိုက်နှိပ်ပြီးရင် intersect ကိုနှိပ်နှိပ်ပြီးရင်ဒီမှာโอเคနော်ဒီမှာနော် နောက်လို့ထားလိုက်အဲဆောအမှန်ကြီးပြေးလိုက်။ Okay ပြီးရယ်။ခလေးကြိလိုက်။ဒီရေကိုပြောက်ပါလိမ့်မယ်နော်။နောက်မှာလည်းပြောက်နေလို့လဲနေတယ်။ဒါပေမဲ့ကိုထောက်ထားရဲ့နောက်လေးပြောက်ပါတယ်။ဒါငွေငယ်လေးပြပြထားပါ။တခြားလို့လို့ရရမှာအများကြီးရရှိပါဒီလေ။အင်းဒီမှာ voice effect တွေထည့်လို့ရတယ်။အတန်လေးပတ်တန်နောက်ကိုရဲ့အတန်တွေကိုပြောင်းလို့ရတယ်။နောက် reverse လေးရှိမယ်။ reverse ဆိုတော့ဗားလဲဆိုတော့အဲကျွန်တော်ရဲ့ video ပြောင်းမဲ့ပြန်ပြရပါဗောကျွန်တော်တိုက်တော့မှာခေစားတယ်ဗော။ဒါဆိုလို့ရှိရင်ကျွန်တော်ဒီမှာတော့အစားနေဖြောင်းပြင်ပြန်သွားလိမ့်မယ်။ sorry ဒီကနေပြုံးပေးတာဒါကကျွန်တော်ကြောင်းပြင်ထားတဲ့ဗီဒီယိုပါကြော်ပြောင်းပြင်ထားတာเนาะโอเคကျွန်တော်ဒီမှာ filter filter မှာဆိုလို့ရှိရင်ကျွန်တော်အများကြီးပဲရှိ effect တွေ color ကြီးချိန်မယ်ကျွန်တော်ဒီမှာအများကြီးပဲအများကြီးပဲเนาะနောက်တစ်ခုချင်းစမ်းသပ်ကြည့်ကြပါဦးဘာလို့ဒီကောင်းလေးကတော်တော်လေးကိုစုံနေဒီဘောပေါ့ canvas ဆိုတာလေးရှိမှာ အဲ့မှာဆိုတော့ကျွန်တော်ကလာလေးပေါ့ကလာလေးမျိုးစုံချင်းလို့ရရလေးဒီကပြီးတော့ကျွန်တော်ဓာတ်ရရှိအောင်မလဲဆိုတော့ကျွန်တော်ဒီမှာစတစ်ကာလေးတွေထည့်လို့ရမယ်မှစတစ်ကာလေးအများကြီးပဲเนาะ coupon effect လေးတွေကိုထည့်ယူနေ effect ကိုထောက်လိုက်ထောက်ပြီးရင်အမှန်ကြီးအင်းဒီဟိုပါပေါ့ထည့်လို့ရရပေါ့เนาะပြောပြရပါဒါအရောဒီမှာကိုထောက်လိုက်တဲ့ရလေးတွေဒီမှာပေါ်လာလိမ့်မယ်ပေါ်လာရင်နတ်မှာထည့်ခြင်းဒီနားကိုပေါ့เนาะပေါ်လိုက်ဒီမှန်ကြီးပေးလိုက်ဒီ ကိုထေ네ာက်ထားရတဲ့အားကနောက်ဆုံးမှာဖြစ်နေနောက်ဆုံးမှာဒီပုံမှာเนาะဒါဟိုရှီတုံးပို့ရင်းလေဆိုရင်เท่าไหร่ဖိထားလိုက်เนาะဖိထားပြီးရင်းရှီကိုဒါဆွဲသွေးလိုက်တော့อืมညောင်ရောင်းရင်းပေါ်လာလိမပြဖွင့်ပြတိုင်းလဲဟောပေါ်လာเนาะဒီကောင်လေးကိုကြီးကြီးနဲ့ဆိုရင်စခရင်လေးကိုချဲလိုက်ဖွင့်ကြည်အောင်อืม หยาพี่จ๋าเราเอาส่งแฟลเลยดีกล้องเลียวจังเราช่วยจินได้ซินดีขอช่วยไล่พี่เล่นแฮ้แต่งวงเลยเนาะอ่าลงหัวกูสมุติในนี้เลยปอนเนาะอืมคืออย่างหยิบล้วสิเนาะจังที่อ่อมาอ่อญาติทางมาเหมียเลสิบาเดตะชาดิรอเราแฟลเลยเราจังพี่จังเนาะปะไปบ่ครับผมก็รอฉิงนี้ยังจ้าจอมเพลอะดินี่ญาติเราดิรอบบาเป้นอกแท้นอกแท้วิดีโอนี้มาแล้วเปลี่ยนให้ส่งดูจินมาได้ดิดีกล้องเลียวเอ็กซ์พอร์ตลงชินเลยส่วนเนาะอ่อมาญาติทางเหมียเลโหเหน็บเลยบา ဒီကောင်းလေးသုံးသွားရင်ရပါပြီအားလုံးပဲဒီ good night ပါဗျာကျွန်တော်ရဲ့ဗီဒီယိုလေးတွေကို channel subscribe ဆိုလို့ရှိရင် like and subscribe လေးလုပ်ပြီးတော့ share လေးနဲ့အကူအညီပေးကြပါလို့တောင်းဆိုခြင်းပါတယ်အားလုံးပဲ bye bye